มาเลเซียနိုင်ငံမှာအခုရက်ပိုင်းအတွင်းမြန်မာနိုင်ငံသားနှစ်ဦးဇက်တိုက်အသက်ခံခဲ့ရတဲ့အတွက်မလေးရှားနိုင်ငံကိုရောက်ရှိနေတဲ့မြန်မာအလို့သမားတွေအနေနဲ့စိုးရိမ်ထိန်းလန့်လျက်ရှိနေပြီးတတိထားကသွာလာနေထိုင်နေရတယ်လို့သိရပါဗျ။မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာနေထိုင်တဲ့ကိုတီဟာကစိုးရိမ်ထိန်းလန့်မှုတွေရှိနေပေမဲ့နေရာပြောင်းရွှေ့နေကြတာတော့မရှိပဲတတိထားပြီးတော့သာသွာလာနေထိုင်နေရတယ်လို့စောက်လောက်ရေးလုပ်နေတဲ့အလို့သမားတွေကတော့ကြောက်ရွံ့ပြီးမနေရဲဘူးဆိုတာမျိုးရှိတာကိုသိရတယ်လို့ဆိုပါတယ်။ဒါအပြင်အသက်ခံရမှုနဲ့ပတ်သက်ပြီးရဲကစုံစမ်းစစ်ဆေးနေစေဖြစ်တာကြောင့်ဘာကြောင့်ဖြစ်ရလဲဆိုတာကိုမှတ်ချက်မပေးလိုဘူးလို့ကိုတီဟာကဆက်လက်ပြောကြားခဲ့ပါတယ်။မြန်မာတန်ယုံအနေနဲ့စိုးရိမ်ထိတ်လန့်နေတဲ့မြန်မာလူသားတွေထံလာရောက်ပြီးအကူအညီပေးခြင်းထုတ်ပြန်ပေးခြင်းမျိုးမရှိသေးဘဲအလို့သမားတွေဘက်ကသာတန်ယုံကိုတွားရောက်ပြီးအကူအညီတောင်းခံရတာမျိုးရှိတယ်လို့ဆိုပါတယ်။မလေးရှားနိုင်ငံပြည်နယ်ပြည်နယ်မှာဇူလိုင်လ10ရက်နေ့ကမြန်မာနိုင်ငံသားတအုပ်သက်ခံခဲ့ရပြီးဇူလိုင်လ9ရက်နေ့ည8နာရီမှာလည်းမလေးရှားနိုင်ငံပူချွန်မြို့မှာမြန်မာနိုင်ငံသားတွေတည်ဆုံမှာကကုညီဆောင်ရွက်မှုတွေပြုလုပ်ပေးတယ်။ကွာလာလပူနာရေးကုညီမှုအသင်းရဲ့ဥက္ကဋ္ဌဖြစ်သူထပ်မံသက်ခံခဲ့ရတာဖြစ်ပါတယ်။မြန်မာနိုင်ငံကလူသားတွေအနေနဲ့ပြည်ပနိုင်ငံတွေမှာတွားရောက်လုပ်ကိုင်မှုမှာမလေးရှားနိုင်ငံကိုဒုတိယအများဆုံးတွားရောက်အလုပ်လုပ်ကိုင်နေတာဖြစ်ပါတယ်။လက်ရှိဖြစ်ပွားခဲ့တဲ့ဖြစ်စဉ်အများစုနဲ့ပတ်သက်ပြီးကျူးလွန်ခဲ့တဲ့တရားခဏ်တွေကိုတော့ဖမ်းဆီးရမိတာမျိုးမရှိသေးဘူးလို့မလေးရှားနိုင်ငံကိုရောက်ရှိနေသူတွေထံကသိရပါဗျ။